ဧပြီလ21ရက်နေ့ကဒီရီလင်ကဒီယာရာလာဝါမြို့မှာကျင်းပတဲ့မြင်းနီလန်းကားပြိုင်ပွဲမှာကားတစ်စီးလမ်းချော်ပြီးပြေးလမ်းဘေးကလူအုပ်ထဲဝင်သွားလို့အနည်းဆုံးခုနှစ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်။သေဆုံးသူတွေထဲက4ဦးဟာပြိုင်ပွဲကြီးကြပ်ရေးတာဝန်ရှိသူတွေဖြစ်ပြီးကျန်တာကတော့ပရိသတ်တွေဖြစ်တယ်လို့ဒေသမီဒီယာတွေကဖော်ပြခဲ့ပါတယ်။အဲ့ဒီထဲမှာ၈နှစ်အရွယ်မိန်းကလေးငယ်တဦးလည်းပါဝင်ခဲ့ပြီးလူ၁၈ဦးထပ်မံတန်းရာတွေရခဲ့ပါတယ်။ကားပြိုင်ပွဲကိုတက်ရောက်အားပေးကြည့်ရှုသူဟာတသိန်းကျော်ရှိနေခဲ့တယ်လို့လည်းသိရပါဗျ။လူအုပ်ထဲကားဝင်တိုက်တဲ့ဖြစ်ရပ်ပြီးပရိသတ်တွေကအခင်းဖြစ်တဲ့နေရာကိုအကူအညီပေးဖို့အပြေးလွှာသွားရောက်ခဲ့တယ်လို့ပြိုင်ပွဲကိုလည်းဆိုင်းငံ့ခဲ့ရပါဗျ။တေဆုံးသူတွေထဲက2ဦးဟာအနီးမှာရှိတဲ့ဆေးရုံတစ်ခုစီပို့ရင်းလမ်းမှာဆုံးသွားခဲ့တာပါ။ဒဏ်ရာရထားသူတွေထဲမှာအခြေအနေဆိုးသူတွေလည်းပါဝင်နေတယ်လို့မျက်မြင်တွေကပြောပါဗျ။အခုဖြစ်ရတဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေစေဖြစ်တယ်လို့လဲဒီရီလင်ကရဲတပ်ဖွဲ့ကထုတ်ပြန်ထားပါဗျ။